အားလုံးမင်္ဂလာပါ Proxy နဲ့ပတ်သက်ပြီးတော့အမှတ်တရပြောပြရမယ်ဆိုရင်မြန်မာနိုင်ငံမှာ internet ဆိုင်တွေခေတ်စားခါစားတော့ဆိုရင် Proxy ဆိုတာ internet ဆိုင်တွေမှာမရှိမဖြစ်တဲ့အရာတစ်ခုလို့တော့ပြောလို့ရတယ်။ဘာလို့လဲဆိုတော့အဲ့အချိန်တုန်းကသုံးရတဲ့ internet ဆိုတာ ISP တွေကနေထိန်းချုပ်ထားမှာလို့ကြည့်နေတာကြည့်လို့ရတဲ့ 100% internet မဟုတ်ဘဲနဲ့ intranet အဆင့်ပဲရှိလို့ဖြစ်တယ်။ဒါကြောင့်မလို့ပိတ်ထားတဲ့ website တွေကိုကြည့်နေတဲ့အခါမှာအဲ့တုန်းက Proxy တွေကနေပြီးတော့ကြော်ပြီးတော့ကြည့်ခဲ့ကြရတယ်။ Proxy ဆိုတာ VPN နဲ့ဆင်တူတဲ့နည်းပညာတစ်ခုဖြစ်တယ်။ဒါဆိုရင် Proxy ဘယ်လိုလုပ်လို့လဲဆိုတာကျွန်တော်ကြည့်အောင်။ကွန်ပျူတာကနေ internet ချိတ်ဆက်ပြီးတော့ website တွေကိုကြည့်တဲ့အခါမှာ Proxy ခံပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဥပမာဆိုရင်ကွန်ပျူတာရဲ့ IP address က 1.1.1.1 ဆိုလို့ရှိရင် Proxy ကိုချိတ်ဆက်တဲ့အခါမှာ 1.1.1.1 နဲ့ချိတ်တယ်။ပြီးတော့ Proxy ကနေထွက်တဲ့အခါမှာ Proxy ရဲ့ IP address ဥပမာဆိုရင် 2.2.2.2 နဲ့ website ရဲ့ server ကို request လုပ်တယ်။အဲ့ဒီ website ကနေ response အချက်လက်တွေပြန်လာတယ်ဆိုလို့ရှိရင် Proxy server ကိုအရင်ပို့တယ်ပြီးတော့မှကျွန်တော်တို့ရဲ့ကွန်ပျူတာကိုပြန်ပို့ပေးမှာဖြစ်တယ်။ Proxy ရဲ့အားနည်းချက်တစ်ခုကဘာလဲဆိုတော့ Proxy ကနေပို့လိုက်တဲ့အချက်လက်တွေက encrypt လုပ်မထားဘူး။ဒါကြောင့်မလို့အချက်လက်တွေကိုကြားလူကနေပြီးတော့စောင့်ကြည့်လို့ရတယ်။ခိုးယူလို့ရတယ်။ကြားလူဆိုတာ hacker လည်းဖြစ်နိုင်တယ်။ spy တွေလည်းဖြစ်နိုင်တယ်။ဒါမှမဟုတ်လည်းအဖွဲ့အစည်းတစ်ခုလည်းဖြစ်နိုင်တယ်။ဒါကတော့ Proxy server ရဲ့အလုပ်လုပ်ပုံဖြစ်တယ်။ဒါဆိုရင်ကျွန်တော်တို့ VPN နဲ့ Proxy ရဲ့ခြားနားမှုကိုကြည့်အောင်။နှစ်ခုစလုံးကတော့ internet ကို anonymous အနေနဲ့အသုံးပြုနိုင်တယ်။ VPN သုံးဖို့ Proxy ကိုချိန်ထားရင်ဘယ်နေရာ internet သုံးနေလဲဆိုတာမသိနိုင်ဘူး။နောက်တစ်ချက်က block လုပ်ထားတဲ့ website တွေဖွင့်ကြည့်လို့ရတယ်။ဥပမာဆိုရင်ကျောင်းသုံးဖို့ရုံးမှာသတ်မှတ်ထားတဲ့စီမင်းစည်းကမ်းအရာပေါ့နော်။တချို့ website တွေကိုပိတ်ထားတယ်ဆိုလို့ရှိရင် VPN သုံးဖို့ Proxy ကနေကြော်ဖွင့်လို့ရတယ်။ခုနကကျွန်တော်ပုံမှာပြောခဲ့သလိုပဲ VPN က encrypt လုပ်ပေးနိုင်တယ်။ Proxy ကတော့ encrypt လုပ်မပေးနိုင်ဘူး။ဒါကြောင့်မလို့ VPN နဲ့ဆိုလို့ရှိရင်ဘယ်နေရာ internet ပဲဖြစ်ဖြစ်စိတ်ချလက်ချချိတ်ဆက်ပြီးတော့အသုံးပြုနိုင်တယ်။ Proxy ရဲ့နောက်ထပ်အားသာချက်တစ်ခုက free server တွေအလွယ်တကူရှာဖွေပြီးတော့သုံးနိုင်တယ်။ဒါပေမဲ့အားနည်းချက်ကတော့ဘာလဲဆိုတော့ connection ကတော့နှေးနိုင်တယ်။ဒါကတော့ VPN နဲ့ Proxy ရဲ့ကွဲပြားခြားနားချက်ပဲဖြစ်တယ်။ဒါဆိုရင်ကျွန်တော်တို့ Proxy ကိုအလွယ်တကူဘယ်လိုအသုံးပြုမလဲ။နမူနာအနေနဲ့ CroxyProxy ဆိုတဲ့ service ကိုသုံးကြည့်မယ်။ CroxyProxy တဲ့ဝင်လိုက်တယ်ဆိုရင်ဒါတွေကတော့သူကဘာတွေလုပ်လို့ရတယ်ဆိုတာကိုပြောထားတယ်။အခုရောက်နေတဲ့နေရာက Proxy server ဖြစ်တယ်။ဒီ server ကနေဥပမာ block လုပ်ထားတဲ့ website တစ်ခုကိုဝင်နေတယ်ဆိုလို့ရှိရင်ဒီမှာ website address ကိုရိုက်ထည့်လို့ရတဲ့နေရာရှိတယ်။ဒီနေရာကနေ website address ကိုရိုက်ထည့်ပြီးတော့ကျွန်တော်တို့ဖွင့်နေတဲ့ website တွေကိုဖွင့်လို့ရတယ်။အရင်ဆုံးမဖွင့်ခင်မှာကျွန်တော်တို့ရဲ့ IP address ကို Proxy မခံမဲနဲ့ကြည့်လိုက်မယ်။ဒါဆိုရင်ဒါကကျွန်တော်ရဲ့ IP address location မှာကြည့်လိုက်မယ်။ဒါကျွန်တော်ကွန်ပျူတာရဲ့ location back နဲ့ပြန်သွားလိုက်မယ်။ Okay ဒါဆိုရင် Proxy ကနေ Google ကိုဝင်ကြည့်လိုက်မယ်။ခုကျွန်တော်တို့ Google ထဲရောက်သွားပြီ။ဒီမှာကြည့်လိုက်ရင် Proxy server ကနေ redirect လုပ်ပေးတဲ့ server ရှိတဲ့နိုင်ငံကို UAE လို့တွေ့ရမယ်။ဒါဆိုရင်ဒီ Google ကနေလက်ရှိ IP address ကိုကြည့်လိုက်မယ်။ခုတွေ့ရတာ Proxy server ရဲ့ IP address ကိုတွေ့ရတာဖြစ်တယ်။ IP address ကတော့ Germany လို့လာပြတယ်။ကြားထဲမှာနောက်ထပ် Proxy တွေလည်းရှိမယ်ထင်တယ်။ဘာလို့လဲဆိုတော့ Google မှာလာပြတဲ့နိုင်ငံကတော့ UAE IP address ကတော့ Germany ဖြစ်နေလို့ဘယ်လိုပဲဖြစ်ဖြစ်အခုလို Proxy server ကနေ internet ကိုသုံးတယ်ဆိုလို့ရှိရင် anonymous အနေနဲ့အသုံးပြုလို့ရမှာဖြစ်တယ်။အကယ်၍ Proxy ကနေတခြား website ကိုပြောင်းကြည့်ခြင်းလဲဆိုရင်ပုံမှန် website တွေကြည့်သလို address bar ကနေတိုက်ရိုက်ရိုက်ထည့်ပြီးတော့ကြည့်လို့မရဘူး။ home ကိုသွားပြီးတော့မှကြည့်ခြင်းတဲ့ website address ကိုရိုက်ထည့်ပြီးတော့မှကြည့်ရမှာဖြစ်တယ်။တရုတ်ပြည်မှာဆိုရင် Facebook ကိုပိတ်ထားတော့တိုက်ရိုက်ဝင်လို့မရအောင်။အဲ့တော့ Proxy ကနေကြောမယ်ဆိုတော့www.facebook.com အခုလို Proxy server ကနေကြောဝင်လို့ရတယ်။အခုကျွန်တော်နမူနာသုံးပြီးတဲ့ Proxy က server ယူလို့မရအောင်။ Proxy ကသတ်မှတ်ပြီးတဲ့ server တွေကိုချိတ်ဆက်ပြီးတော့အသုံးပြုရတာဖြစ်တယ်။တခြား Proxy service တွေကတော့ server ယူလို့ရတယ်။ဥပမာဆိုရင်ဒီ HideSter ဆိုတဲ့ Proxy service ဆိုလို့ရှိရင်ဒီမှာ Proxy server ယူလို့ရတယ်။ US က server လား Europe က server လားစသဖြင့်ယူလို့ရတယ်။ဥပမာ US က server ကိုသုံးမယ်ဆိုတော့
ပြီးရင်ဖွင့်နေတဲ့ website address ကိုရိုက်ထည့်ပြီးတော့ serve anonymously ကိုနှိပ်လိုက်ရင် proxy server ကနေ website ကိုအခုလိုဖွင့်ပေးမှာဖြစ်တယ်။အကယ် Facebook ကိုကြော်ဖွင့်နေတယ်ဆိုရင်ဒီမှာတော့ home ကိုသွားစရာမလိုဘူး။ဒီနေရာကနေတခါရိုက်ထည့်ပြီးဖွင့်လို့ရတယ်။ facebook.com သူက Facebook mobile version ကို redirect လုပ်ပေးတယ်။ပြန်ရိုက်ထည့်ကြည့်အောင်။ဟုတ်တယ်သူက Facebook mobile version ကိုပဲဒီ proxy server က redirect လုပ်ပေးတယ်သတ်မှတ်ထားတယ်ပေါ့နော် Twitter ဆိုရင်ရောဒီ proxy server မှာပြဿနာနည်းနည်းရှိတယ် legacy Twitter ကို yes လုပ်လိုက်မယ် oh shit ဟုတ်တယ်ဒီ proxy server မှာပြဿနာတစ်ခုဖြစ်နေတယ် back နဲ့ပြန်သွားလိုက်မယ်ဒီ proxy service ကကျတော့အဝါရောင် heading ကြီးပါနေတော့နည်းနည်းတော့ရှုပ်တယ်ခုနက proxy service ကကျတော့ heading ကို hide လုပ်ပေးထားတော့ကြည့်ရအမြင်ရှင်းတယ်ပေါ့နော် proxy server တွေကိုရှာနေတယ်ဆိုရင် Google မှာ free proxy server လို့ရိုက်ထည့်ပြီးတော့ရှာလို့ရတယ်အခုနောက်ပိုင်း internet သုံးတဲ့သူတော်တော်များများတော့ proxy ထက် VPN ကိုအသုံးပြုကြတာများတယ်ဒါကတော့ proxy အကြောင်းပဲဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်